aspect ဒါ research article တစ်ခုကနေပြီးတော့ယူထားတာဒါပေမဲ့ကိုယ်ကရေးထားတာတော့မဟုတ်ဘူးသဘောကျလို့သူစီကနေယူထားပြဘာလဲ theoretical aspect ဆိုတာ theoretical research focus on expanding knowledge သူအသိဉာဏ် knowledge ကိုသူကရှင်းထွင်တာ and understanding rather than directly contribute to the change understand ဖြစ်တာနားလေတာ rather than ဆိုတာ direct ဒီလိုမျိုးထည့်ဝင်တဲ့အပြောင်းလေးတစ်ခုဖြစ်ဖို့အပြောင်းလေးဖြစ်စေဖို့ direct ထည့်ဝင်မှုတဲ့သူကတစုံတရာကိုနားလေသဘောပေါက်ခြင်းတစုံတရာကိုနားလေသဘောပေါက်ခြင်းအဲ့တော့အသိဉာဏ်ကိုရှင်းထွင်ခြင်းပေါ်မှာသူကဇောင်းပေးတယ် focus လုပ်တယ် you can identify a research problem by reading recent research တကယ်ပြစုပန်ကြတဲ့ research တွေ theory တွေပြီးတော့ debate တွေပေါ့ဖက်ပြီးတော့သူကညွှန်ဖော်ပြလို့ရတယ် identify လုပ်လို့ရတယ် on your topic ကိုယ့်ရဲ့ဒီခေါင်းစဉ်ပေါ်မှာပေါ့လေကိုဆွေးနွေးမဲ့ခေါင်းစဉ်ပေါ်မှာ to find a gap ခြားနာချက်ကိုရှာဖို့ in what is currently known about so လက်ရှိမှာဘာတွေကိုဟိုသိထားလဲပေါ့လေsorry လက်ရှိမှာကိုသိထားတဲ့အထဲမှာပေါ့လေကိုသိထားတဲ့ဟာတွေမှာအဲ့လို gap ကိုရှာဖွေဖို့အတွက်ကိုယ့်ရဲ့ topic ပေါ်မှာညှင်းခုန်ထားတာတွေရေးသားထားတဲ့ဟာတွေကိုသူ identify လုပ်တာတော့ဘာတွေဖြစ်မလဲဆိုလို့ရှိရင် a phenomena တဘာဝတစ်ခုပေါ့လေ or context ဆက်ဆက်မှုတစ်ခု what has been closely studied တော့ကိုယ့်ရဲ့တူညီတဲ့ topic တစ်ခုအပေါ်မှာဘာတွေရေးသားထားပြီးပြီလဲဘာတွေ study ပေါ့လေလေ့လာမှုတွေဘာတွေလုပ်ထားပြီလဲတခြားလူတွေကအဲ့ဒါတွေကိုရှားမှာနောက်တစ်ခါ a contradiction ခြားနာမှု between two or more perspectives တော့ခြားနာမှုနှစ်ခု contradiction ဆိုတာခြားနာမှု between two or more perspectives တော့ခြားနာချက်ကိုနှစ်ခုသို့မဟုတ်တစ်ထက်နှစ်ခုထက်များတဲ့နှစ်ခုထက်များတဲ့ perspective ဆိုတာအယူအဆပေါ့အမြင်သဘောထားပေါ့အဲ့ဒါတွေကိုသူက contradiction ရတာကိုရှာဖွေတာဆိုတာတယောက်ကစကားပြောပြီးဆိုရင်အဲ့ဒီနှစ်ခုသို့မဟုတ်များစွာသောအယူအဆတွေပေါ်မှာသူတို့ရဲ့ပြောဆွေးနွေးထားတဲ့ဟာတွေကခြားနာချက်ကဘာလဲပေါ့လေခြားနာချက်ကဘာလဲအဲ့ဒါကိုရှာတာနောက်တစ်ခါ situation or relationship that is not well understood အခြေအနေတည်းသို့မဟုတ်ဆက်စပ်မှုတစ်ခုပေါ့လေတိကျချာနားမလည်တဲ့ဟာတစ်ခုကို that is not well understood ရှင်းရှင်းလင်းလင်းမရှိတဲ့ရှင်းရှင်းလင်းနားမလည်တဲ့ဟာတစ်ခုကိုရှာဖွေတာဘာလဲပေါ့သူတို့ပြောထားတာဘာလဲပေါ့ troubling questions that has yet to be resolved အဲ့တော့ဒီအဖြေမရသေးတဲ့မဖြေရှင်းရသေးတဲ့ဒီမေးခွန်းတွေကိုဒါထုတ်ဖော်တာပေါ့ဒါခွေချပြီးတော့စစ်စစ်တာနောက်တစ်ခါ theoretical problem often have a practical consequence theoretical ဆိုပေမဲ့သူမှတကယ်လက်တွေ့ဆန်တဲ့အကျိုးဆက်တွေရှိပါတယ်တဲ့ but they are not focused on solving an immediate issue ဘာကောလဲဆိုလို့ရှိရင်သူကအဲ့ဒါတွေကဘာကောလဲဆိုလို့ရှိရင်တကယ်ပြဿနာကိုဖြေရှင်းဖို့အတွက်သူက focus မလုပ်ဘူး in a specific place so you might take a case study approach to the research အဲ့မှာဆိုလိုတာကတော့ theoretical သဘောကတကယ် immediate issue လို့ခေါ်တဲ့တကယ်ပြဿနာကိုသူကဖြေရှင်းဖို့focus မလုပ်ဘူးဘာပဲရှိလဲဆို theoretical will have practical consequence ရှိတယ်ဒါပေမဲ့သူကပြဿနာကိုဖြေရှင်းဖို့တော့ focus မလုပ်ဘူးသဘောတရားလောက်ကိုပဲသူတင်ပြတာအဲ့ဒါကို theoretical aspect